အရာခံဘိုးကြီးတော့ကျိုးတော့ပြီးတော့တိုင်မှာကျိုးတော့ခဲ့ပြီးတော့မှဝိုင်းပြီးထိုင်ကြတော့ခဲ့တယ်သူကဂျိုင်းကျိုးလာဖြီးပေးတဲ့လူရှိမှပဲဟိုဟာဖြစ်ပါဘောဂျိုင်းသွားလိုက်ပါဘောစိတ်ပူတယ်ဗောနော်စိတ်ပူတယ်ဘာလို့လဲဆိုတော့ဟိုဘက်ကအဖွဲတွေကလည်းဒါအတင်းအဓမ္မစုဆောင်ခံထားရပြီးတော့ဒါတိုက်ခိုင်းနေတဲ့အဖွဲဗောနော်ဒီဘက်ကအဖွဲတွေကလည်းကိုအားကိုရတဲ့တော်လိုင်းရေးအဖွဲဗောနော်အဲ့တော့ဒီအဖွဲတွေဒီလိုမျိုးဖြစ်နေကြတဲ့အခါမှာအဲတခါကြရင်ဟိုအဆုံးစုံဆုံးဒီမလုပ်ပါနဲ့ဆိုပြီးတော့ပြောကြရရှိတယ်ဟုတ်အားလုံးပဲမင်လာပါဗျာဟာဘာစီစဉ်ထူးစီစဉ်ထူးစီစဉ်ပါဒီလိုအမှန်ငါတို့အသံအဲ့ဒါအမှန်ပြည့်နေအဲ့အမှန်ပြည့်နေအားရှိစဉ်ပဲစကားလေးပေါ့ဟုတ်တယ်အားရှိစဉ်ပဲစကားလေးအားရှိစဉ်ပဲအားရှိစဉ်ပဲအကြောင်းလေးတွေဒါအခုရက်သေးဆိုလဲအဲကျွန်တော်တို့မန်းလေးအထိကိုဒါစီရေးလိုင်းနေရောက်နေပြီဆိုတော့ပုံစံမျိုးတွေဒါထုတ်ပြန်လာမျိုးတွေလည်းရှိတယ်ပြီးရင်ရိတ်ရောင်တွေလည်းတွေ့နေရတယ်အဲအဲ့ဟာအတွက်ကိုမှဒါကျွန်တော်ဝင်ကြီးချုပ်ဒါမောင်းခန်းတန်းရပါတော့အဲဒီဟာပေါ်မှာဒါပြည်သူတွေလည်းစီရေးတတိရှိကြဖို့အဲဒီလိုမျိုးပုံစံမျိုးတွေနဲ့သူတတိပေးထုတ်ပြန်လာမျိုးတွေပြုတ်လုလာပြီပေါ့အဲကျတော့ဒီဥစ္စာကလည်းအဲအမှန်တမ်းပြောရင်ကျွန်တော်တို့အားတက်ဆရာပဲပေါ့နော်အားတက်ဆရာပဲကျောင်းပြည်သူကတော့ထူးပြီးတော့စိုးရိမ်နေမှာမဟုတ်တော့ဘူးကွာဟိုပြင်ဆင်စရာရှိတဲ့ဟာတွေပြင်ဆင်ဖို့ပဲစူးစမ်းကြတော့တယ်အပြင်ကျွန်တော်တို့လည်းလာမေးကြရပါတော့အဲမောင်လေးအဲအချိန်ကဘယ်လိုတုန်းကျွန်တော်အဲ့ဟာနည်းနည်းဖြေရခက်တယ်ဗျာတကယ်လို့အချိန်နည်းနည်းဟိုဟာဖြစ်တယ်ဆိုရင်တော့မှပြောပြဖို့ရအရန်ခက်ခဲတယ်ဘာလို့လဲဆိုတော့ဒါစီရေးဖြစ်နေတဲ့အတွက်တော့ပြောပြလို့မလွယ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ပြန်ပြောရတာအမားတို့အကိုတို့ပေါ့နော်တလိုင်းရင်တက်ဖွဲ့တွေတော်လိုင်းရင်ဘက်ကဥဆောင်သူတွေရဲ့စကားတွေတိုက်တွန်းနှိုးဆော်ချက်တွေသတိပေးတဲ့ဟာမျိုးလေးတွေတော့အမြဲမပြတ်ဒါနားထောင်စီခြင်းနဲ့ပေါ့နော်စစ်တပ်ကပြောနေတဲ့ဟာတော့သွားပြီးတော့နားယောင်လို့မရဘူးပေါ့နော်စစ်တပ်ကအမြဲတမ်းသူတို့နိုင်နေတယ်ငြိမ်းချမ်းနေတယ်အဲသူတို့ဒေသတွေမှာအဲထိမ့်ချုပ်နိုင်နေတယ်ဆိုတဲ့အကြောင်းတွေကိုပဲဖော်ဖော်တည်တည်ဝါဒဖြန့်နေကြပါပေါ့နော်အဲကြတော့အဲဥစ္စာတွေကိုတော့လုံးဝအယုံကြည်မရှိစေချင်ဘူးကျွန်တော်ဒီဘက်ကဒါအခုဆိုရင်ဒါအရေးအယံပြောလာပြီကျွန်တော်လူကြီးတရားဆပါပေါ့နော်ပြောလာပြီဆိုတဲ့အတွက်ကျွန်တော်ပြင်ဆင်သင့်တာလေးတွေပြင်ဆင်ထားကြဖို့ကျွန်တော်တော့ပြောကျင်တယ်ဗောနော်ဟိုအဓိကတော့ဟေးလာပြီဟေးဆိုပြီးတော့ကျွန်တော်တို့ကပွင့်နေပြောလို့မရဘူးဆိုတာလေးဗောနော် one day နဲ့ပေးထားပြီပြီးရင်ဒါဒေါက်တာစိုးသူရဆော်လာဟုတ်ဟုတ်အဲသူတို့ကလည်းဒီမန်လေး PDF ဆိုပြီးဟာကဒါတကယ်ဦးမန်လေးကိုလှုပ်ဖို့အတွက်ဟုတ်တယ်ဒါဖွဲ့စည်းရတာလည်းဖြစ်တယ်ပြီးတော့တကယ်နောက်ဆုံးလှိုင်းသူတို့အိမ်ပြန်ဖို့အတွက်တချို့ဆိုရင်အညီရဟိုဟာဆိုလို့ရှိရင်ဒီကရဘက်က PDF တချို့ PDF ကလေးတွေညီငယ်လေးတွေပြောတာဆိုလို့ရှိရင်တို့ကပြန်ပြန်အိမ်ကိုမရှိတော့တာဟုတ်ဟုတ်တို့အိမ်နေလေရင်ဘုံကျတဲ့ထဲမှာပါသွားပြီဟုတ်တို့ကမြေပဲကျန်တော့တယ်မြေပဲကျန်တော့တယ်ဒါပေမဲ့တော်လိုင်းပြီးသွားရင်ဒီမြေမှာကိုယ့်ဟာကိုတဲလေးပဲထိုးနေရနေရချမ်းဘလို့ပဲနေရနေရအဓိကဒီစနစ်ကြီးမရှိတော့ရင်ရပြီဒီစနစ်ကြီးလုံးဝမြေမှာပြီးထဲမှာစိတ်သုံးပြောက်ွက်တော့မှရမှာဟုတ်တယ်ဘာလို့အကုန်လုံးလက်ရှိလုံးနေတဲ့ဟာကစိတ်သုံးပြောက်ွက်အောင်လုပ်တာဟုတ်တယ်အဲနောက်တစ်ချိန်နဲ့တရင်လုံးလည်းပြန်မပေါ်နဲ့တော့မပေါ်လာနဲ့တော့မပေါ်လာနဲ့တော့မရတော့လုံးဝကိုအမြစ်ကိုဖျက်မှာပေါ့နော်အမြစ်ဖျက်လုံးမှာဖြစ်တယ်လေဒါမန်လေး PDF ကလည်းတကယ်ကိုဒါတစ်ချိန်ချိန်မှာတော့ဝင်လာမှာပဲဟုတ်ဟုတ်ဝင်လာမှာပဲအနည်းနဲ့အမြန်ပေါ့နော်ဒါဒီဟာကြီးကိုတော့ဘယ်ချိန်နောက်တော့ဘယ်လာပိုင်းနဲ့တော့လာတော့မယ်ခင်ဗျားတို့ကြိုပြေးပါတော့ဘာလို့တော့အဲ့လိုတော့အလံပေးလို့မရဘူးပေါ့နော်ဒါအခုတည်းကဝင်မယ်ဆိုတော့ဟိုဒါအတိအကျဝင်လဲဝင်မှာဝင်မယ်ဆိုတဲ့ဟာကြီးကိုအတိအကျဟိုဒါဒါဘွင်ကြီးကသတိပေးလာရုပ်တွေဥဆောင်သူတွေကဒီလိုမျိုးအတန်ထွက်လာပြီဆိုရင်ဒါကျွန်တော်အနေနဲ့လည်းဒီပေါ်မှာအဲပြင်ဆင်သင့်တာလေးပြင်ဆင်ထားစီခြင်းတော့ဗောနပြီးတော့ဒီတို့တင်ငန်းကြီးတော်ဖြစ်စင်တဲ့အဲပတ်သက်ပြီးတော့မှာအချိန်ထိုးပြီးပြောရမယ်လို့ရှိရင်တင်ငန်းကြီးတော်ဘီဟာကိုတိုက်ခံရတော့မယ်သူတို့ဝင်တိုက်တော့မယ်ဆိုတော့သူတို့တရင်နဲ့ရလဲရောဘာလို့လဲဆိုညီဒီဒီဟာပတ်ချလဲရညီတွေကအိမ်တွေကိုတို့တွားကြည့်ခဲ့တာပဲမင်းလာမဲ့လမ်းရဲ့မီးပွိုင်ထိတ်ကအိမ်ကိုလေနဲ့ကျဲတယ်ကျဲပြီးတော့ပတ်ချလဲ viewer ပတ်ချလဲအိမ်တွေကိုလေနဲ့လိုက်ကျဲတယ်မြင်ကွင်းလိုက်ဖွင့်တာပေါ့အထက်အမြင့်နေအကုန်လိုက်ကျဲပြစ်တာမြင်ကွင်းဖွင့်ပြီးကမှသူကသူစီလာတဲ့ရန်သူကိုဟွာဖြစ်အောင်ဆိုပြီးတော့မြင်အောင်ဆိုပြီးတော့ဒီစနစ်ကလုံးဝကိုကျင်းသုံးပါဘာဖြစ်လို့လဲဆိုတော့သူကပြစ်ကွင်းမြင်ကွင်းရှင်းတာပေါ့နော်ဖွင့်တာဖြစ်တဲ့အတွက်အဲဒါလုံးမှာပဲအဲ့တော့မန်လေးကပြည်သူလူထုတဲ့အဲဒါကြိုပြီးတော့မှပြည်သူကတော့အကုန်လုံးကတော့တတိထားမှာပဲဘာဖြစ်လို့လဲဆိုတော့ဒီဟိုတော်လိုက်တဲ့ဘွေတွေကကြိုပြီးတော့မှအကြောင်းကြားပြီးတော့ဝင်တိုက်မှာမဟုတ်ဘူးအဲ့တော့မျိုးတိုင်းမျိုးတိုင်းကတော့နောက်ဆုံးအချိန်ထိကတော့တစ်မျိုးပြီးတစ်မျိုးကတော့လုံနေမှာပဲလုံနေမှာဖြစ်တယ်ဆိုကိုမျိုးဘယ်တော့ရောက်လာမလဲဆိုတော့နားဆင်ပြီးတော့မှကြိုပြီးတော့ချောင်းတင်တာတွေကိုယ့်ရဲ့ပစ္စည်းတွေပါတွေနောက်ဆုံးမြေကြံရရပြီးတော့ညီဟုတ်တယ်မဟုတ်တယ်အိမ်ခေါင်းကတော့ထားခဲ့ပေါ့မတတ်နိုင်ဘူးပေါ့
လောက်ရှင်းလာလို့ကံကောင်းတဲ့လူကြံမယ်ပေါ့ဒါပဲရှိရပဲချိုးကလည်းအဲ့လိုမျိုးကိုဆုံးဖြတ်ထားပြီးသားပြည်သူကလည်းပေါ့နော်အာချိုးဆိုပြောတယ်အားရစရာကြီးပုံမှာအဲတချို့ဆိုသူကမျောနေတဲ့ပုံစံတောင်ပြောတာပြည်သူတွေကအဲ့လိုမျိုးအဲကျွန်တော်တို့ကပြောပြရခုနလို့ပေါ့နော်အာအမတို့အကိုတို့ဒီလိုမျိုးပြင်ဆင်တာလေးတော့လှူထားတင်တယ်အဲပြင်ဟိုစေးဝါးပဲဖြစ်ဖြစ်အဲကျမကြီးခက်ခဲပါညာအဲ့လိုမျိုးနဲ့ပတ်သက်လို့ကြုံရနိုင်တဲ့ဟာမျိုးရိတ်ခါနဲ့ပတ်သက်လို့ကြုံရနိုင်တဲ့ဟာမျိုးဒါမျိုးလေးတော့ပြင်ဆင်ထားတင်နေဆိုပြီးပြောရချင်းမှာအမားတို့ကိုတို့ကတဲ့1027ပထမလိုင်းနဲ့ထုတ်ပြီးသားအဲ့ကနေကမျောတာပေါ့နော်ဒါလုံးဝဒီဥစ္စာကိုမျောတယ်ဆိုတာလေအဲတခြားကြောင့်မဟုတ်ဘူးအဲဒါမျိုးတွေရှောင်မှုပြုတ်ဖို့ဆိုတာထက်သူတို့ဝမ်းသာခြင်းလို့ဟေးငါတို့စီတော့ရောက်ပြီအဲဘာဖြစ်လို့ဆိုတော့အဲ့တော့ကသူတို့ကကြိုတင်ပြင်ဆင်ထားပြီးသားပထမလိုင်းနဲ့ကနေမှထုတ်ထားပြီးသားဆိုပြီးတော့ဒါမျိုးခွန်အားဖြစ်စရာပြည်သူတွေပြောပြတဲ့စကားတွေလည်းအများကြီးရှိတယ်ဗောနော်အကောင်လုံးကတော့အဲလိုလိုလလနဲ့ပဲဒီအာနာရှင်စနစ်စိုးကြာဆုံးသူ့အတွက်ကိုတို့တွေဘာပဲကြုံวะကြုံวะရင်ဆိုင်မယ်ဆိုတဲ့စိတ်မျိုးတွေတော့ဖြစ်နေပြီဗောလေကောအဲနောက်တစ်ခါတော့ဒီကလည်းအားရစရာကောင်းတယ်ဗောနော်ကျွန်တော်တို့ဒီစစ်မှုပဋ္ဌာန်းမနေရအတင်းကျက်ဒါတို့တွေထုတ်ပြန်လိုက်ပြီးရဲ့အချိန်မှာအဲဒီလူငယ်တွေဗောနော်လူငယ်တွေဒါလုံးဝတို့အနေနဲ့ဆန္ဒမရှိဘဲနဲ့အတင်းဆွဲခေါ်ခံရတဲ့အဖွဲ့တွေရှိတယ်ရှိတော့ကြတော့ကျွန်တော်တို့တပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပြီးဆိုတဲ့အချိန်မှာဒီလူတွေကိုလည်းသူတို့တုံးလာတယ်စစ်မှုအပတ်စဉ်1 2 3ဆင်းလာတဲ့အချိန်မှာသူတို့ဒါကျွန်တော်တို့အကြီးအကဲတွေပြောရချိန်မှာလည်းကြားခဲ့ရတယ်နော်ကကြင်ဘလောက်ပို့လဲဘယ်ဘလောက်ဘယ်ဘလောက်ပို့လဲဒါမျိုးပို့ပြီးတော့တိုက်ရခိုက်ရပြီဆိုတဲ့အချိန်မှာအချို့ပြည်သူတွေကပြောကြစိတ်ပူတယ်ပေါ့နော်စိတ်ပူတယ်ဘာဖြစ်လို့လဲဆိုတော့ဟိုဘက်ကအဖွဲ့တွေကလည်းဒါအတင်းအဓမ္မစုဆောင်းခံထားရပြီးတော့ဒါတိုက်ခိုင်းနေတဲ့အဖွဲ့ပေါ့နော်ဒီဘက်ကအဖွဲ့တွေကလည်းကိုအားကိုရတဲ့ဒေါ်လာရင်းအဖွဲ့ပေါ့နော်အဲ့တော့ဒီအဖွဲ့တွေဒီလိုမျိုးဖြစ်နေကြတဲ့အခါမှာအဲတခါကြရင်ဟိုအဆုံးစုံဆုံးဒီမလုပ်ပါနဲ့ဆိုပြီးတော့ပြောကြရရှိတယ်အသက်ရှင်ခွင့်ပေးကြပါဆိုပြီးတော့ပြောကြရရှိတယ်ဒါဘာဖြစ်လို့လဲဆိုတော့ဒီကလေးတွေကဘာမှလည်းတည်မှာမဟုတ်ဘာမှလည်းတတ်မှာမဟုတ်ဘူးဒါအတင်းအရမ်းမှစူဆောင်းခံရတာဖြစ်တဲ့အတွက်သူတို့တော့မလုပ်ပါနဲ့ဒါပေမဲ့တိုက်ပွဲထဲမှာကြတော့ဒါမျိုးခွဲကြပြီးလုပ်တော့မရဘူးဘယ်တဲ့ဆိုင်ထားတဲ့အချိန်မှာတော့မရဘူးဘုဘကရန်သူရဲ့ယူနီဖောင်းဝတ်ပြီးတော့ရန်သူရဲ့လက်နက်ကိုကင်လာပါ යි ဆိုတဲ့ကကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကဘာမှညတာနေလို့မရဘူးပေါ့နော်အဲ့တော့အဲ့ဘက်ကအဖွဲ့တွေကလည်းပြောင်းလဲဖို့လိုတယ်အဲ့ဘက်ကအဖွဲ့တွေကချိတ်ဆက်ဖို့လိုတယ်အဲခုနလိုပေါ့နော်သူတို့တွေအတင်းအဓမ္မစူဆောင်းခံနေရတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့ဒီဘက်ကလည်းသိထားပြီးသားဒါပေမဲ့လည်းအဲ့လိုမျိုးအနေထားတိမရောက်သွားအောင်မရောက်ခင်မှာနှီးမျိုးစုံနဲ့ဆက်သွယ်ပြီးပူပေါင်းစေချင်တာမျိုးကျွန်တော်တို့လည်းရှိတယ်ပေါ့နော်အဲအချို့အဲ့လိုမျိုးမှားတဲ့ဟာတွေမှာကျွန်တော်တို့ကကျွန်တော်တို့တပ်ဖွဲ့တွေကိုပြန်ပြောပြလို့မရအောင်အဲအဲ့ခါကျရင်ကျွန်တော်ကဒါစစ်တိုက်တဲ့ဟာမျိုးမဖြစ်တော့ဘူးပေါ့နော်နောက်တစ်ခုကဟိုရန်သူအတုံးချတဲ့အကွက်ထဲကိုကျွန်တော်တို့လည်းဝင်နေတာဖြစ်တဲ့အတွက်ဒီဥစ္စာကိုအကောင်းဆုံးဘယ်လိုပြင်ရှင်းမလဲဆိုတဲ့ဟာမျိုးပဲပြန်ပြောရတာပေါ့နော်အခုတော့အဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါမုံရွာဘက်မှာဒါရင်နှန်းတစ်ခုကိုကျွန်တော်ပြည်ထောင်တပ်ဖွဲ့တွေကဝင်ဖျက်တိုက်ပလိုက်တယ်ဖျက်တိုက်တဲ့အချိန်မှာဒါစစ်ကား3စီးဒါလုံးဝမီးလောင်ပျက်စီးအဲ့ဒီထဲမှာဘာတွေပါလာလဲဆိုတော့ခုနလိုစစ်မှုပဋ္ဌာန်းမဏိယာနဲ့ဆွဲစီထားတဲ့ကျွန်တော်လူငယ်တွေပါလာတယ်ပေါ့နော်ပါလာတယ်ပါလာတော့မှဘူးမြင်လိုက်ပဲဟိုဂျာရစ်ဘက်ကရုံးကိနေပြေးတာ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 အစားတော့သူတို့လည်းကြောက်အောင်သိရမလားဟိုအော်ဒါကိုမျိုးစုံအော်နေကြတာဟိုနောက်ဆုံးတော့သူတို့ဘာလုပ်ရမလဲဆိုတော့သူတို့ကောင်းကောင်းနားလေတယ်ဒါအောင်နမူနာယူစေချင်တာကျွန်တော်ပြောနောက်လူတွေအတွက်ပေါ့နော်အခုတို့45ယောက်တို့ကယ်လိုက်နိုင်တယ်အာနည်းနည်းအင်အားမှမဟုတ်တာပေါ့ကွာအဲ့ဖွဲ့တွေတတိုင်းလွတ်တာနော်လုံးဝလက်နက်မပါဘူးအဲတို့ကိုဒါထိန်းကြောင်းဖို့ဆိုပြီးပါတဲ့လူကအရာခံဖို့အကြီးဆုံးပါပြီးရင်တက်ကြည်ပြီးရင်တက်ကြဒါလောက်ပဲပါကျန်တဲ့ဟာတွေအကုန်လုံးကဒီလိုအဖွဲ့တွေကြီးပဲအဲ့လိုအဖွဲ့တွေတိုင်းလွတ်တာအဲတီလောက်ပို့ရတယ်အတူတူပဲဒါတော်သေးရကျွန်တော်တို့တက်ဖွဲ့တွေကတကယ်စဉ်းစားဉာဏ်ရှိပြီးတော့ဒီကဲဒီလိုမျိုးကက်တင်နိုင်နဲ့ဟာကက်တင်နိုင်ခဲ့တာဒါတို့အတွက်တော်တော်လေးကိုအသက်ချမ်းသာရတချို့ဆိုဒဏ်ရာတွေပါရလာပြီးရင်သူကလုံးဝသူတို့တိနေပြီတည်ရမလားဝေဝေဝေဆိုအကုန်လုံးအတန်းလိုက်ဝေတာတန်းတန်းလေးကြီးနေအောင်ဝေတာမွေးလေးတွေအဲအဲ့ကြတော့အဲ့လိုခါမျိုးကိုနောက်လူတွေကျွန်တော်တို့အတွေ့ယူစေခြင်းလေအတွေ့ယူစေဒီဘက်ကအဖွဲ့တွေကတော့ဒီလိုမျိုးရင်ဆိုင်လာရပြီဆိုတဲ့အချိန်မှာဟိုနိုင်နိုင်လိုမျိုးပုံစံမျိုးကြီးတော့မလုပ်ကြဘူးပေါ့နော်အဲခုနလိုလည်းနှချဖို့အညခံဖို့ဒါမျိုးနဲ့ပဲပူပေါင်းပြီးတော့လှုပ်ဆောင်ခိုင်းတာရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကဘယ်လိုလုပ်အောင်လဲတို့အတင်းအားဓမ္မစုဆောင်ခံရရပေါ့နော်ဟုတ်တယ်စုဆောင်ခံပြီးတော့မှဒါမဖြစ်မလူတာမလွန်တာလို့နောက်ဆုံးရောက်သွားတယ်ပေါ့နော်ထားလိုက်ပေါ့နော်ရောက်သွားတယ်ရောက်သွားပြီးတော့မှဒီစကားသားတက်ထဲကိုရောက်နေအဲ့ဒါနဲ့ပတ်သက်ပြီးတော့မှဖြစ်စဉ်လေးတစ်ခုအခုပြောပြရမှာပေါ့နော်ဖြစ်စဉ်လေးတစ်ခုကဘာဖြစ်သွားလဲဆိုတော့ဒီရှေးတန်းစခန်းမှာရှေးတန်းစခန်းထိုင်နေနေရာမှာတက်စုမူကသူကအရန်စိုးတာနော်ကိုရရေပေါ်လေးထိုးကြိတ်ပေါ်တည်းရမူမူယူပြီးတော့မှအဲ့လိုပြက်နာချညာဘက်ဒီဖက်နှစ်နာရီတနာရီထားတန်းစီလို့စီဟုတ်တည်းရအဲ့လိုမျိုးအဲ့မှာသူကအရာခံဘိုးကြီးတယောက်လည်းရှိရဟုတ်အရာခံဘိုးကြီးကလည်းအဲဒီဘိုးကြီးကိုဘိုးကြီးမလုံးနဲ့လူတွေမလုံးနဲ့တပည့်တွေဟိုဟာဖြစ်မယ်ဆိုတော့မရဘူးသူကဒီကောင်ကအရန်ဆိုးတာဟုတ်ဆိုးတဲ့အခါကျတော့တပည့်တွေကမလုံးလေဆိုတော့သူကလူစိတ်အဓိကစိတ်ညီဖို့လိုတယ်ပေါ့နော်စိတ်ညီဖို့ဒီ MND ထုတ်ပြန်ထားတဲ့အထက်မှာလည်းပါတာပေါ့စိတ်ညီဖို့လိုတယ်ဒီကောင်ကလည်းမလုံးလေဆိုတော့
အဲ့ဒီအရာခံဘိုးကြီးကြတော့သူတို့ကိုကိုချင်းစာတယ်စာနာတယ်တာသမီးလိုပဲနွေးနွေးထွေးထွေးညီကိုလိုပဲနွေးနွေးထွေးထွေးထားတဲ့ခါကြတော့သူဘာလို့လဲဆိုအဲ့ဒီဘိုးကြီးရှင်းပလိုက်တယ်။ဟုတ်ရှင်းလိုက်ပြီးတော့မှအရာခံဘိုးကြီးကိုကြတော့ကြိုးတုတ်ပြီးတော့မှသူတို့အန်ရပြုမှဆိုလို့ပေါ့တခုအန်ရပြုမှဆိုလို့အရာခံဘိုးကြီးကိုတော့ကြိုးတုတ်ပြီးတော့တိုင်မှာကြိုးတုတ်ခဲ့ပြီးတော့မှဝိုင်းပြီးထိုင်ကြတော့ခဲ့တယ်။သူကဂျိုင်းကျိုးလာဖြီးပေးတဲ့လူရှိမှပဲဟိုဖြစ်ပါပေါ့ဆရာကြီးသွားလိုက်ပါပေါ့ဘာဖြစ်လို့လဲသူပြေးပြီးတခြားစခန်းကိုလှမ်းတိုင်တာတို့ဘာလို့အဲ့လိုမျိုးအကူကြီးကြောင်းတာတို့ဘာလို့ဒီလုံးမှဆိုလို့ပေါ့အရာခံဘိုးကြီးကိုကရော့ပြီးတော့ကျိုးနဲ့ချီပြီးတော့ကရော့ခဲ့ပြီးတော့တနတ်တွေယူထွက်လာခဲ့ထွက်သွားလိုက်တယ်ပေါ့ဒီလိုမျိုးလှုပ်လို့ရနေတဲ့အများကြီးပေါ့အဓိကညှိရမှာပေါ့ညှိရမယ်ငါတို့တော့အားမပါလာရငါတို့စိတ်မပါဘူးဒီလိုဖြစ်စဉ်ညှိမှာတကယ်ကိုရှိခဲ့တာတကယ်ကိုရှိခဲ့တာဒါအာနာသိန်းနဲ့အချိန်မှမဟုတ်ဘူးဟိုအရင်အချိန်တော့ပါဘောနော်အဲ့တော့အခုကဟိုကောင်းနေအဲ့လောက်သွားတဲ့အဖွဲကဘယ်လိုသွားမှန်းမသိဘူးဟုတ်တယ်မသိပဲနဲ့တော့မှပဲဒီဟိုအာရမမှုကိုမခံနိုင်တဲ့အတွက်နောက်ဆုံးလှုပ်လိုက်တာပေါ့နော်အဲ့တော့အခုကသွားမှန်းနေရာတွေတိနေပြီပဲတိနေပြီဆိုတော့ဘယ်လိုလုပ်ရမလဲကိုမလုပ်ရှိဘူးလားကိုအထက်ရာရှိတန်ရောတင်ရှိတို့တကယ်ဟုတ်ကိုပုံမှန်အရန်ကောင်းနေညီကိုလိုတားဖလိုဆက်ဆန့်နေဟိုဟာမျိုးဆိုလို့ရှိရင်အရာရှိမျိုးဆိုလို့ရှိရင်အဲ့လိုလှုပ်လို့ရတယ်အကျိုးတုပ်ပြီးတော့ထားခဲ့တာတို့ဟုတ်တယ်ဟုတ်တယ်မဟုတ်လားအဲအဲ့လိုတနေရာမှာဟိုဖြစ်ပြီးတော့မှဟိုတရင်မပေါက်ကြအောင်ပေါ့တရင်မပေါက်ကြအောင်ပေါ့တောင်းပန်ခဲ့လိုက်ပြီးတော့မှကျွန်တော်တို့တော့သွားပြီးဆိုပြီးတော့မှဟုတ်တော့သူကလိုက်ရင်လည်းခေါ်ခဲ့အေးပေါ့သူကစိတ်ပြောင်းပြီးတော့မှဟုတ်တယ်လိုက်ရင်ခေါ်ခဲ့ပေါ့ဒီလိုမျိုးလှုပ်လို့ရတဲ့နီလန်းနေအများကြီးရှိရပေါ့နော်အဲ့တော့ဒီအထက်ရဲရောက်သွားတဲ့အဖွဲ့ကြီးကလည်းစိတ်မပူပါနဲ့ဟုတ်ဟုတ်တူရနောက်ပိုင်းဆိုစုသွားလိမ့်မယ်စုသွားလိမ့်မယ်စစ်တပ်ထဲမှာစုကိုစုတယ်အဲ့တော့အရဲသမားကဘဲကောင်းစီမှာအရဲပါတယ်ဘလူးကတောက်တက်တယ်ဆိုတဲ့ဟာသူကအရဲသမားသူကသူစခန်းထဲမှာညနေဆိုသူကသူတိတ်တိတ်ပုန်းလေးရလေးဖေးရရှင်တဲ့ကောင်တွေဖေးသမားသူကသူတော့စုတယ်ဟုတ်တယ်ဟုတ်တယ်ကိုန်သမားလည်းကိုန်စုတယ်စလေးသမားလည်းအငွေထွက်တဲ့နေရာလိုက်ရှာနေတယ်ဟုတ်တယ်အဲ့လိုမျိုးဖြစ်တဲ့အတွက်တူရစုတဲ့အတွက်ဒီဟိုအာဓမစုဆောင်ခံထားရတဲ့စိတ်တွေကသူကသူတူရစုသွားမှာဟုတ်တယ်စုသွားတဲ့ခါကျလို့ရှင်တခုခုထပ်ပေါက်ရအောင်လို့တော့တိုင်ပင်ပြီးအလုပ်လုပ်လို့ရရဲဆိုတာလေဒီနေရာနေအကြံပေးနေတာပေါ့နော်ဟုတ်တယ်အခုဆိုရင်လည်းဒါတို့အပတ်စဉ်၄တင်တန်းဖွင့်ဖို့အတွက်ကိုတင်တန်းကျောင်းနေမှာရောက်နေပြီဆိုပြီးတော့ဒါတင်ရတယ်ပေါ့နော်အဲ့တော့အဲ့အဖွဲ့တွေဆိုရင်လည်းကြီးဖြစ်စင်တွေကိုကြည့်သေးခြင်းနဲ့ဟိုဆိုတော့အခုသူတို့တွေတင်တန်းဆင်းလိုက်ပါပြီဆိုနေကတိုက်ပွဲဝင်နေတဲ့အထဲမှာအဲ့တင်တန်းအပတ်စဉ်၁နှစ်၃ပေါ့နော်တိုက်ပွဲဝင်ခိုင်းလိုက်ပြီပေါ့နော်အဲ့အဖွဲ့တွေအချင်းနေကောင်းတဲ့အဖွဲ့တစ်ဖွဲ့မှမရှိဘူးမရှိဘူးအဲ့တော့ကျတော့သူတို့တောင်ရှိမှချင်းနေကောင်းလားငါတို့လည်းချင်းနေကောင်းစရာအကြောင်းမရှိဘူးဒါမျိုးတစ်ခါကြီးကြိုတွေးထားစေခြင်းနဲ့အပိလာနဲ့ဒါကြိုတင်ချိန်ဆက်လို့ရရင်ချိန်ဆက်ချိန်ဆက်လို့မရဘူးဆိုလဲခုနလိုရေးကြုံလာပြီဆိုတဲ့ခါကျရင်ညှိနှိုင်းပြီးတော့အချင်းချင်းညှိပြီးတော့ပေါ့နော်အဲဒါတလိန်အဖွဲ့နဲ့ပူပေါင်းလို့ရတယ်ဆိုတာလေဒါကျွန်တော်လည်းပြောချင်တယ်ပေါ့နော်အဲဘုံဒါပြီးတော့နောက်တစ်ခုပေါ့နော်နောက်တစ်ခုကတော့ကျွန်တော်ရဲ့ဒါဘဘကြီးရွှေညံတော်စူးရောက်ဟိုဆောင်ယူစူးရောက်ကွန်ပျူတာလို့ပြောမှာဘယ်လိုပြောရမလဲရွှေညံတော်သုံးတဲ့လူကိုမရှိတာကျတော့လည်းစဉ်းစားလို့ကိုမရအောင်ဟုတ်ဟုတ်တခါလေးရကွက်တဲ့ဟိုယာရင်မှုတော့မတော့မတော့ဘူးတခါလေးလိုက်ခံမှန်းကြတယ်ခံမှန်းလို့ရတဲ့လူတွေအများကြီးရှိရပါတော့ရှယ်ကျောင်းရုပ်လူကြီးတွေဆိုလဲတော်တော်များရှိပါတယ်ဘုံကပြွာမှုဒီငါတို့ပြွာမှုဘယ်ချိန်ကျရင်ဘာလုပ်တော့မယ်ဟဲ့အောက်တောင်မှုဘယ်ချိန်ကျရင်ဘယ်သူဘာခိုင်းတော့မယ်အဲဒီရပြန်ဘာလုပ်တော့မယ်အဲ့လောက်ထိကျွန်တော်မှန်းလို့ရခဲ့ဘူးတယ်ဘုံကဒီတောင်းသားကိုကျွန်တော်တို့မှန်းလို့မရဘူးဘာလို့သူကသူတော့သူမှန်းလို့ရရလားမသိဘူးအခုလည်းလှုပ်ရှားရရင်လှုပ်နေရယ်ဗာလဲဟိုလုံးဝဒီကျွန်တော်နိုင်ငံရဲ့အခြေအနေရပါတော့တမဝါရမစနစ်နဲ့ဟိုဖြစ်ပါဆိုအဲ့စနစ်ကိုအကောင့်တေဖို့ဆိုပြီးတော့လှုပ်နေရရှိရယ်အဲ့တော့နည်းနည်းဆုံးမပါဘူးဟုတ်ပါဘူးဒါဒီတမဝါမစနစ်ကိုလှုပ်ဖို့ဆိုပြီးတော့မှ तू ကဒီနိုင်ငံတော်ယာယီသမ္မတကြီးဦးမင်းအောင်လှိုင်ရနေပြီးတော့မှနိုင်ငံတော်ဝန်ကြီးချုပ်ဦးမေအောင်လှိုင်ကိုညွှန်ကြားလိုက်တယ်နိုင်ငံဝင်းညိုဦးမေအောင်လှိုင်ကဒီဟိုပါလေကာကွယ်ရေးနာဆာကဥက္ကဋ္ဌကဥက္ကဋ္ဌဦးမေအောင်လှိုင်ကိုညွှန်ကြားတယ်ဦးမေအောင်လှိုင်ကနေပြီးတော့မှဒီဟိုကာကွယ်ရေးဦးတီချုပ်ဗိုလ်ချုပ်မှုကြီးမေအောင်လှိုင်ကိုတခါညွှန်ကြားပြီးတော့မှသူကသွားတော်တော်ဒီကောင်စင်းစင်းဆဆလုံးလိုက်ရတယ်တမဝါမှာစနစ်လုံးဖို့လုံးဖို့ဆိုပြီးဆိုင်းမြင့်နေပေါ့တမဝါမှာစနစ်နဲ့ပတ်သက်ပြီးပြောရတယ်ဒီစနစ်ကိုတော့ကိုရီမမီခဲ့ပါဘူးမမီခဲ့ဘူးငွေတော့ကြားပဲကြားဦးတယ်ပေါ့လူကြီးရေပြောအဲ့တော့အဲတချို့ဒီထဲမှာကြည်နေတဲ့လူတွေထဲမှာဒီတမဝါမှာစနစ်ကိုကောင်းကောင်းနားလေသဘောပေါက်တဲ့လူတွေရှိရင်လည်းအတောင်းမှန်ပါတယ်ဗောနော်ကျွန်တော်တို့ကပြောတာလွဲသွားရင်အင်းပြောတာလွဲသွားလို့ရှိရင်သူကဘယ်လိုလဲဆိုတော့အဓိကဟိုထိန်းချုပ်တဲ့စနစ်လို့တော့မြင်တယ်ဗောနော်ထိန်းချုပ်တယ်ဘယ်လိုထိန်းချုပ်တာလဲဆိုတော့တဲအင်းကိုဆန်ဗနပြီးဝယ်လို့ရဥမာအပြင်မှာဆန်ကဟို W50 ဈေးပေါင်းနေဆိုရှင်သူစီမှာ40တမဝါမှာ40နဲ့ရမယ်အဲဒါမဲ့လူတစ်ယောက်ကိုဗနပြီးပဲဗနပြီးနှုံးမဲ့ဝယ်ခွင့်ရှိမယ်ဆိုတော့စနစ်မျိုးပေါ့နော်အဲ့ဒီမှာမှ तू ကဘာသွားပြီးတော့တွေ့ရလဲဆိုတော့ तू
ူပြည်သူကိုတက်တောင်လုပ်ပေးပါတယ်ဆိုတော့ဟုတ်တယ်ကိစ္စဟုတ်ဟုတ်သူကမျက်နှာလိုချင်တာမျက်နှာလိုချင်တာမျက်နှာမရောက်6တော့ပဲရမှာမျက်နှာမှာတရွေးတော့တရွေးတော့မှန်တော့အဓိကသူကဘယ်လိုဖြစ်နေလဲသူကလုံရင်းလုံရင်းနဲ့ညီတယ်သူသူကောင်းပါတယ်လို့ဆိုရဲဟာလုတ်ပြိုင်းရတယ်သူကဘယ်လိုဖြစ်နေလဲပလက်လန်ပြီးတရွေးထွေးရတယ်ဒူးနေတယ်ဟုတ်တယ်ဟုတ်တယ်သူထွေးလိုက်တာသူမျက်နှာမှာပဲပြင်ပြန်ကြတယ်သူလုတ်နေတဲ့အလုတ်ကဒီလိုမျိုးထိသွားမြင်တာပေါ့နော်အဲ့တော့ဘာလို့လို့ကိုသူမျက်နှာကောင်းမရဘူးဟုတ်တယ်မျက်နှာကောင်းမရအဓိကဘာလဲဆိုပြည်သူကညီအရင်တော့ပြည်သူနဲ့မတူတော့ဘူးဟုတ်တော့ဘူးမျက်စိပိတ်နေအရင်တော့ပြည်သူနဲ့မတူဘူးဆိုတာကဟောအပြင်ပြည်သူဆိုကားလားမဟုတ်ဘူးအရင်တော့အခြေအနေအခြေအနေအရင်တော့ပြည်သူကမျက်စိမပွင့်နားမပွင့်ဘူးဟာဖုန်းလိုင်းတွေမရှိအင်တာနက်တွေမရှိအင်တာနက်တွေဖြတ်တာနော်ဟိုဖုန်းဒီလှဲ့တဲ့ဖုန်းလေးနဲ့ပဲနော်တယောက်နဲ့တယောက်စာနဲ့ဆက်သွယ်ရဟာဒီလိုမျိုးနဲ့ဒါ88ဆိုတာဒီလိုမျိုးစားခဲ့ရတာဟုတ်အွန်လိုင်းဆိုတာအဲ့တုန်းကသာဒီပြောက်ဒီလောက်လောက်သာအတိုးတက်နေတဲ့ခင်မျိုးဆိုလို့ရှိရင်ဒီချိန်မင်းအောင်နိုင်တော့တော့မင်းအောင်မင်းအောင်မဟုတ်တော့ဘူးအဲ့လိုမျိုးနော်ဟိုဝါပဲရှိစားထဲမှာပဲရှိရမယ့်သဘောပေါ့နော်အဲ့တော့ तू ကဘာလို့လို့ကိုမျက်နှာကောင်းမရအဲ့တော့ဒီနေ့ပြည်သူကပွင့်နေမြင်တာတဲ့ခေတ်ကိုရောက်နေပြီပွင့်နေမြင်တာတဲ့ခေတ်ကိုရောက်နေတာဖြစ်တယ် तू ဘာလို့လို့ဘလို့မှအဆင်မပြေတော့မပြေတော့ဟုတ်ဘာလို့တမောင်းဝိုင်းမှာစနစ်ဆိုလို့ရှိရင်လည်းဒါပြန်ပြီးတော့မှစားထဲမှာပြန်ပြီးဖုန်းထဲမှာပြန်ရှာပြီးတော့မှလေ့လာမယ်ဆိုလို့ရှိရင်ဒါရေးသားထားတာတွေလည်းအရှိကောင်ရှိနိုင်တာပေါ့ဒါကိုတို့ကတော့ရှားပြီးတော့ဟိုကမဖြစ်ရသေးလို့ပေါ့နော်မဖတ်ရသေးလို့တိတိကျကျမပြောနိုင်တာပေါ့ပြီးဒီကုန်ပစ္စည်းပြက်လက်မှုပေါ့နော်ဟုတ်တယ်ကုန်ပစ္စည်းပြက်လက်မှုကိုသူကဟိုကဖြစ်တဲ့ခါကျတော့အဲထိန်းတဲ့သဘောနဲ့သူကဒီဘယ်လိုပြောမလဲစကေးသဘောစကေးစနစ်နဲ့ဟုတ်တယ်တွားကျင်တာပေါ့နော်အဲတူလောင်လို့မရအောင်ဟုတ်တယ်အဲပြီးဒီတချို့နေရာဆိုလို့ရှိရင်ညီတွေကဒီနှစ်မိုးဆိုလို့ရှိရင်စဘာမဆက်ရဘူးမဆက်ရအောင်စဘာမဆက်ရအောင်အဲ့တော့ဒီထွက်လာတဲ့ကုံညမ်းနဲ့ဒီတုံးဆွဲမဲ့လူနဲ့ဆာနဲ့ရိတ်ခါဒီမမြတာဘူးပေါ့နော်ဟုတ်ဒါတော့ဟိုဟိုဟာထွက်ပြေးနေတယ်ပြီးပါထွက်ပြေးနေတဲ့လူတွေများလို့အကုန်လုံးပြန်ဝင်ရောက်မှာမဟုတ်ဘူးအဲ့လိုမျိုးပေါ့နော်ဒီတမန်ကစနစ်ပြန်လုံးမယ်ဆိုတော့ဒါဟို तू ကနိုင်ငံကိုရှေ့ကိုသွားနေတာမဟုတ်ဘူး तू ကခေတ်နောက်ပြန်ဆွဲနေမရရအောင်ဆွဲနေနောက်ပြန်တော့မှညီ၄-၅နှစ်ကဟာမဟုတ်ဘူးဟိုဟိုပွေတနီပေါ့နော်ကိုတို့မမွေးခင်ခဲ့နှစ်30ကျော်40ပတ်လေလောက်အထိဟိုနောက်ဒီဆွဲသွင်းသွားတာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုး तू ပြောတော့နိုင်ငံကြောက်တဲ့ကြမှာဆိုလို့ကယ်တင်နေတို့ဘာလို့ပြောပြီးတော့ပေါ့နော် तू ကြီးကြောက်တဲ့တွန်းချနေတာအဲ့တော့ပလက်လန်ပြီးဒရေးထွေးနာနေအတူတူပဲပေါ့နော်အဓိကတော့ဒါအခုလက်ရှိဖြစ်နေတဲ့နိုင်ငံရဲ့အခြေအနေတွေကို तू တေချာပေါ့မထိန်ကြောင်းနိုင်တော့ဘူး तू ဆက်ပြီးတော့လုံနေတဲ့များဟာအကုန်လုံးက तू ဘလောက်ယူနေတယ်ဆိုတဲ့ဟာကိုပူပြီးတော့ပေါ်လွင်လာစေတယ်ပေါ့နော်ထိန်ကြောင်းနိုင်လို့ပေါ့ညီလေးကထိန်ကြောင်းနိုင်နေဆိုလို့ရှိရင်သူ့လော်ဘီတွေကျော်မျိုးမင်းတို့ကျော်စိုးဦးတို့ဟိုဗါတယ်ဇော်ဖုံးဟင်းတို့ဟိုတည်းဆိုးတန်းနိုင်လာပါလေဟိုဟာမလွဲတော်ကတယောက်တို့ငါးမင်းဆွေတို့ငါးမင်းဆွေတို့ကျွန်တော်လာရှိုးဖို့ကတော့ဗျာဆိုပြီးတော့မိုးတန်ပါကြီးနဲ့တည်းကကိုရန်အောင်တို့ကိုရန်အောင်လည်းခွေးပဲခွေးကိုင်းချုပ်ကြီးတည်းအဲသူတို့ကိုယ်တိုင်ကတော့ပြောနေပြီဆိုတော့ညီလေးကျန်တဲ့ပြည်သူဆိုရင်တော့ပြောမယ်သူတခြားလုံးဒီစစ်တပ်ကောင်းပါရဲ့ဆိုပြီးလော်ဘီလောက်လာခဲ့တဲ့လူတွေတောင်မှပဲမခံစားနိုင်တော့မခံစားနိုင်တော့အဲ့လိုမျိုးပြောလာတဲ့အခြေအနေကိုရောက်နေပြီပေါ့ရောက်နေပြီအဲ့ကြတော့ဒါမြောင်းလိုင်းရဲ့အခုလောက်ရက်တွေအကုန်လုံးကတော့အလဲလဲအကွဲကွဲလုံးဝကိုဒါအတိတာထင်ရှားလာတယ်သူဘလောက်ယူနှမ်းနေဆိုတဲ့ဟာမျိုးကလည်းပို့ပြီးတော့ပေါ်လွင်လာတယ်ဟုတ်ကဲ့ဟိုမှာဝင်းယူဝင်းနေတောင်းလိုက်သားခိုင်ညာဒီကောင်ပြောဒီကောင်ဖေဝေကြီးဆဲနေတာမေးกว่าအဲ့တော့လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒေါ်လာတက်ဖွဲ့တွေရောဒါဒေါ်လာပြည်သူတွေရောစူးစမ်းအားထုတ်မှုကြောင့်မလို့တော်ရန်ရဲ့အခြေအနေကတော့အခုလက်ရှိမှာဆိုရင်အားရစရာကောင်းတဲ့အခြေအနေတွေအများကြီးဖန်တီးနိုင်နေပြီဖြစ်တယ်အဲဥဆောင်သူတွေကပါဝင်နေတဲ့သူတွေကဒေါ်လာပြည်သူတွေကအခုလိုလက်တွဲညီညီနဲ့ရှေ့ဆက်သွားနိုင်ဖို့ပဲအရေးကြီးတယ်လို့ကျွန်တော်လည်းပြောချင်တယ်ပေါ့နော်ဟိုအဲပြီးတော့ဒီလိုမျိုးစကားဝိုင်းလေးတွေမှာလည်းကျွန်တော်တို့အားတက်စရာအကြောင်းအရာတွေကိုကျွန်တော်တို့ထပ်ပြီးတော့ပြောပြဖို့ရှိပါတယ်တရင်ကောင်းတွေလည်းအများကြီးကြံပါသေးတယ်အဲ့ကြတော့စောက်မျောပြီးတော့အားပေးကြပါဦးလို့ဒီနေ့ကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်